တူတယောက်မကြေမနက်ဖြစ်နေသေးရင်မပြောနဲ့စကားမလုံနဲ့ဖြစ်နေတဲ့ဒေါသကိုချွတ်နေတနည်းနည်းနဲ့ကျင့်တတ်သည့်ထီအောင်အချိန်ဆောင်ကျင့်တတ်သည့်ထီအောင်အချိန်ဆောင်အဲ့ဒါလို့မဆောင်ဘူးဆိုရင်ဆဲပြီးပါဇက်ကနော်ပါဇက်ကပြောရင်ဆဲတာတွေပြောတော့မှကြမ်းကြမ်းတမ်းတမ်းတွေပြောမှလို့ရင်လည်းပဲဘောက်တာတွေလုံးတော့မှအကောင်းမဖြစ်ဘူးဘုန်းကြီးတို့ဥပိ္ပဇေဆရာတော်ကြီးစံငင်းဆရာတော်ကြီးဆိုသူစိတ်ဆိုးပြီဆိုလို့ရှိရင်တော့ဘယ်သူနဲ့မှစကားမပြောတော့ဘူးကြောင်းတကားကိုချက်ထိုးပြီးတော့အတွင်းထဲမှာတပါးတည်းနေဆရာတော်ကြီးစိတ်ဆိုးရင်အဲ့ဒါလို့စိတ်ဆိုးတယ်စိတ်ပြေမှတကားဖွင့်စိတ်မပြေမချင်းတကားမဖွင့်အဲ့ဒါဟုတ်တယ်စိတ်ဆိုးနေတော့ဆိုရင်ပြောသမျှအကောင်းမဖြစ်နိုင်ဘူးလေဘယ်သူပဲဖြစ်ဖြစ်စိတ်ဆိုးနေမှားသွားတာအဲ့တော့မြတ်စွာဘုရားတုံတင်ချက်ကနေ့စဉ်လက်တွေ့ဘဝမှာဘလောက်တန်ဖိုးရှိရဆိုတာစဉ်းစားကြည့်အမှန်တမ်းတန်ဖိုးရှိတယ်ဒါဒီအကျင့်လေးပဲကျင့်မအောင်ကမ္မထံတရားအားထုတ်ဖို့ဆိုတာတာထားစမ်းမအောင်နော်